ကိုစိတ်ကူးနဲ့စောက်ရှင်တာတော့နန်းတော်ကြီးလောက်ပေါ့အဲအဲ့လိုပေါ့ဒါပေမဲ့ဒါနဲ့ကိုနဲ့ကိုနိုင်နဲ့ဝင်နဲ့ကိုနိုင်နဲ့နေထားနဲ့ဥပ္ပါကိုစောက်ထားတာပေါ့ငှားနေတာနဲ့ဆိုင်အပိုင်ပဲနေမယ်ပေါ့ဆိုပြီးတော့ဆုံးဖြတ်ပြီးဒီမှာလာဝင်လိုက်တယ်အခုအိန်းနာကနားမကြီးရတော့ဘူးလေဟဲ့လို့မို့ဆိုရင်ဟဲ့အိန်းနာကဘယ်လိုလုပ်ကြမလဲလို့လုပ်ကြမလဲခုနားမကြီးရတယ်ရှင်အားကိုရပါတယ်ဒါဘာပဲဖြစ်ဖြစ်သူတက်နိုင်တဲ့ဘက်ကနေသူရှာကျွေးတာပဲလေသူ့ကိုသွားပြီးတော့မရနေတဲ့အချိန်မှာတော့နင်ဘာဖြစ်တယ်ငားမှာမရှိတော့ဘူးသွားရှာအောင်တော့အမတခါမှမပြောဘူးအဲ့လိုမျိုးပဲလေသူရှာပေးတဲ့လောက်နဲ့ပဲအမရအောင်တင်းနေအောင်နေတယ်သူ့ကိုကြည်ကြောင်တော့မလုပ်ဘူးโอเคป่ะล่ะมันแน่ชาลาได้อ่ะมั้ยล่ะแน่ชาได้ครับดูเยอะตัวบ่าวแกดีเนี่ยเลี้ยวไปจ้องสิดีเนี่ยเลี้ยวยกล่ะจองเหมียวอ่ะบ่จองเหมียวบ่าก็มาณีโหไอ้หนองซ่าจ่าเนี่ยจองจองเหมียวมาณีอ่ะณีแล้วอะกูอ่ะโหดีบ่รู้บอกว่ามั้ยแหละโหมาณีได้ไตแค่มาณีอ่ะม้วนจัดอ่ะบ่เปียดีมาจ้ะတော့ลุลุละละชื่อจ้ะบ่โกฉันโกวินเนี่ยจ้ะတော့โกณีจินเนี่ยปုံสันเลยเอ๊ะจังๆชื่อจ้ะอะคูเนี่ยတော့ณีปูတော့เนปูတော့บ่เปิ้นณีไปมาไส้กาดิโหฮะกูเลยมันไส้กาดิเลยปูรอบปูดิโมเร้นสรเอาเยเล่เนเน่ตินเนาะดาลุดาอไปมันขึ้นถาลีบ่เนาะดีกูย่าได้นุปัญญาเจีลีสุราสุราสุราเลยเนี่ยอมยุทมิยะแลตะผัดบ่กูแลตะผัดบ่ลุงตะผัดไอ้โหลเว้ยสู้จ่ายเนี่ยงาง้าနေดาเนี่ยซะหิงอไปมั้ยณีมั้ยบ่สู้ပြီးတော့ซုံးဖြတ်ပြီးဒီมาลาဝဲလိုက်ดาลุขึ้นไปดาลีอ่ะอ๋อดาเนี่ยวุ้ยเนาะกูอလုံးวุ้ยอလုံးเนี่ยสู้อလုံးเนี่ยปัดตะลุสู้หิงเนาะวุ้ยดาบ่กูฉ่างกูวินเล่เนี่ยณีย่าดาอะห่าวจ่ายဟုတ်ကဲ့ငဲ့ပါအဲ့ပါကိုစိတ်ကူးနဲ့စောက်ရှင်တာတော့နန်းတော်ကြီးလောက်ပေါ့အဲလို့ပေါ့ဒါပေမဲ့ဒါနဲ့ကိုနဲ့ကိုနိုင်နဲ့ဝင်နဲ့ကိုနိုင်နဲ့နေထားနဲ့ကိုပေါ့ကိုစောက်ထားတာပေါ့ဒါဆိုရင်ပေ40 60ချမ်းကို20ပေါ့20စောက်ထားတာ20ရဒီဘက်မှာချင်းဘက်မှာကြံနေစိတ်ခံစားမှုလေးပေါ့ဟမ်စိတ်တယ်တည်ရနေဟုတ်အဲ့ပါလောလောဆယ်ကတော့တိုက်ခန်းကနေပြောင်းတဲ့အတွက်ဒီမှာတော့ဟိုဘယ်လိုပြောရမလဲကွာတော့ဗျာမြေကြီးနေရတာပေါ့ဟိုမှာကျတော့အုပ်ခုံနေပြီပဲနေရတယ်ဟိုတတိုင်းနဲ့တတိုင်းတောင်မှအဲတချို့ဆိုတိပဲတိတော့မတိကြဘူးပေါ့ဒါပေမဲ့ဒီမှာကြတော့ကိုချန်နဲ့ကိုဝင်းနဲ့ဒီမှာအခုဒီဘက်တွေကတိတ်တော့မစီသေးဘူးဒါပေမဲ့အဝေတွေတော့လိုက်လာဒီမှာအများကြီးပဲ80နှစ်ပေါ့ဒါ80နှစ်တကုံစိတ်ကမ်းမျိုးနယ်ပေါ့ဟုတ်တော့ပေါ့မာလပတ်လဲစင်တယ်မဲသူကြောက်မှလာအိမ်မက်ကနေရတူကအိမ်မက်ပေါ့နော်ဟုတ်ကဲ့ဆိုတော့ဘယ်နေမှနေရနေရကိုယ်ပိုင်နေရဆိုတော့ခံစားမှုလေးရောဟုတ်ကိုပိုင်နေနဲ့ခံစားမှုကတော့ကိုကောင်းတော့ဗျာမပြောမှဆိုရင်အိမ်ငားနေရင်မပိုင်ဘူးပတ်စံကအမြဲတမ်းကုန်နေမှာကိုကြံနဲ့ကိုဝင်နဲ့ဆိုတော့ပိုကောင်းတယ်ပူပင်စရာမရှိဘူးအဲကိုဟိုနုပညာကြီးတွေထက်ရလာခဲ့ရင်ကိုစုထားတာလေးတွေရှိတဲ့ခါကျရင်ကိုဆောက်ချင်တဲ့အိမ်ပုံစံမျိုးတော့တဖြည်းဖြည်းနဲ့တော့လုပ်ယူအောင်ပါဘောဒီလိုအဲ့လိုတော့ရှိပါမယ်အိမ်ပြောင်းတာတော့တလတော့မပြည့်သေးဘူးပေါ့ဒါအမျိုးသမီးသူကမျိုးသမီးကချုပ်တယ်ဒီဇိုင်နာလေးလုပ်တယ်ပေါ့နော်ဒီနိုင်နဲ့တတ်တည်းဒါလေးပေါ့ဒါတော့သူချုပ်ထားတာဒါရီကမှအထည်ရောဘာရီရောဒါဆိုရင်ဒါကျွန်တော်တို့လူချင်းတော်တွေဆိုရင်ရင်ပုံးတွေဘာတွေပါအဲ့ဒါတွေပဲချုပ်ပြီးရတယ်အကုန်ချုပ်ပြီးရတာမြန်မာတန်းဝတ်စုံရင်ပုံးတို့ဘာတော့အဲ့ဒါတွေပဲချုပ်အကုန်လုံးပေါ့ဟိုလာရီကရရဲအားကြီးလားရှိပဲရောင်းရှိနော်ဟုတ်ကဲ့ဟိုရောင်းတာကြဒါ ready made တွေကချုပ်ရောင်းပြီးတော့ဇီးတွေကိုတွင်းတယ်ပေါ့မကေးသည်အန်ဒီဒီမှာမှာအန်စီပွဲရောက်နေလေလားအာဒါသူ့ရဲ့လက်ရာတွေအဲ့မှာမနအိတာဒိုင်နာဒိုင်နာမဒိုင်နာမဖြစ်သေးပါဘူးဖြစ်ဖို့ကြိုးစားဗရန်များကေးတီဆိုပြောဒိုင်နာဖြစ်ဖို့ကြိုးစားတော့ပေါ့ဟုတ်ကဲ့ပါဟုတ်လောလောဆယ်ရတော့ပေါ့ကိုဗစ်ကာလဆိုတော့အကုန်လုံးစီးပွားရေးတွေအကုန်လုံးစီးပွားရေးတမားတိုင်းဖြစ်နေကြတာပေါ့နော်ရက်တက်နေရာတွေသဘောတွေဖြစ်နေတာပေါ့အဲ့တော့အမားတို့ကလည်းဒီရှိတဲ့အလုပ်ပေါ်မှာပဲမူတည်ပြီးတော့အဆင်ပြေအောင်စူးစမ်းပြီးလုပ်ကင်နေကြတာပေါ့နော်ဒီအချိန်ကတော့ဟုတ်ပါဘူးဒါကိုပဲကြောင့်ပြောင်းလာခဲ့လို့ပြောလို့ရတာအဲ့ပေါ့အဲ့လိုမျိုးပဲပြောလို့တော့ရတယ်ပေါ့ဘာဖြစ်လို့ဆိုတော့ဟိုကိုဗစ်ကာလအတွင်းမှာအမတို့ဒီအထည်ပိုင်းကြတော့လေဒီပွဲတဲ့တွေတွေဘာတွေကြတော့ဒီပွဲတဲ့သမားတွေကလည်းပွဲမရှိတဲ့ခါကြတော့အဆင်မပြေတော့ဘူးလေအင်းဒီအခုကြတော့အဲရုပ်ရှင်တိုင်းဝိုင်းဘက်ကကြတော့လေအကုန်ရက်ကုန်တာလို့အကုန်ရက်တာဆိုတော့လေအမတို့ကလာပြီးအကုန်ရက်ကုန်တာပေါ့ဟုတ်တော့အများဖြစ်တာဆိုတော့လေမတက်နိုင်ဘူးလေမတက်နိုင်တဲ့ခါကျတော့ငါတို့တွေဘယ်လိုလုပ်ရင်ကောင်းမလဲအဲ့တော့အဲ့တော့ဒီလိုလိုလေးလုပ်မယ်ငါတို့စုထားဘယ်လောက်ရှိလဲဘယ်တိုင်းတာတိငါတို့ရနိုင်တယ်တကူလောက်ကြမယ်ဆိုပြီးတော့ဒီကိုပြောင်းပြလိုက်ဟုတ်ကဲ့
ตลาดเราไม่ดีดีเนาะไต่ไต่กว่าเราบ่เนาะโหอมารุดีโควิดกาลมาดีไอ้งาแลไอ้งาละอย่างนี้ปี่ว่าละบ่ปี่ว่าละคาจารอมารุเปลี่ยนสัตว์ชุบโพจาละ3 5ลาถ่ายซ้าเนี่ยละตบอမျိုးนี้ขึ้นเนี่ยคาจารอแกอะล่ะส่วนเนาะโดริอ่ะดีไอ้เนาะ15นี่เนาะอึนไม่ปี่อูไอ้มันนี้เนี่ยတော့ขึ้นมาอึนปี่เลยสรอะไรยะๆนี่บ่อมีซ้วยละจะตบอบ่เนาะยะๆนี่อมีซ้วยอยู่อมารุไอ้มันนี้ขึ้นเอาหนีไล่ยะละตบอบ่เนาะだแม้อม่าอม่าลุกดิก็เปลี่ยนลุกกันมาအခုလေလက်ရှိရတာဒီမှာကျတော့အမက ready made ပေါ့နော် ready made ထဲတွေကိုလောက်တာဆိုတော့အမဒီအထည်ပိုင်းကျတော့အမ customer တွေကကြောင်မြောင်းမှာရှိတာ။ဆိုတော့ကြောင်မြောင်းမှာပြန်ဖွင့်ဝင်ရမှာ။အဲဒီဒါမဲ့ဒီသတင်းချုပ်ကာလာပေါ့နော်။ဒီ morning တွင်တော့အမခဏခိုးလိုက်မယ်။ဒီသတင်းချုပ်ကာလာမှာတော့အမဟိုဘက်မှာဆိုင်းမဖြစ်မလို့ပြန်ဖွင့်ရမှာပေါ့နော်။အမ customer တွေကလည်းမရဘူးသူကလည်းအတင်းပြန်လာတာညာအဲ့လိုမျိုးရှိရခါကျတော့ပြန်တော့ဖွင့်ရမှာ။ဒါမဲ့လောလောဆယ်တော့ဒီမှာခက်တာခဏပေါ့နော်။ဒီကဒီ ready made ပိုင်းကိုအထိုင်လာချတဲ့ပုံမျိုးလောက်ရတဲ့ပုံပေါ့နော်။ဒီဘက်မှာကျတော့ဆက်ရုံအလုပ်သမားကြီးကမင်းကလေးပူပေါ်တယ်လေပိုးတဲ့ခါကျတော့အခုသူကမှဒီမှာသူ့ချိန်မှာ9ယောက်လား6ယောက်လားဟုတ်ပါတော့လောလောဆယ်တက်ပေါ့ပြန်စနေတာပေါ့လောလောဆယ်လုတ်တယ်လောလောဆယ်တော့ဒီဘက်မှာနေတဲ့ခါကျတော့သူအမပထမတော့မနေခြင်းပေါ့သူကလည်းသူကတိုက်ခန်းနေပဲသူတို့ကငယ်လေးတော့တိုက်ခန်းနေနေတာဆိုတော့နေမနေတတ်ဘူးပေါ့ဒီမှာမနေတတ်တော့မပြေသေးဘူးဒီဘက်ကျတော့လေဟိုလိုနည်းနည်းလေးလူကြီးတိတ်တယ်ပေါ့လူကြီးတိတ်တော့အမကအင်ဂျီကျဲတာအင်ဂျီကျဲတော့အမကနည်းနည်းကြောက်တာပေါ့ဒါပေမဲ့သူကမဖြစ်လေကို OY မိုင်းနဲ့နေရတာဘယ်လိုနေရဒါမဲ့ငါပြောင်းလာပြီဆိုတော့အကုန်လုံးလိုက်လာကြမှာကျွေးရှင်နေလာကားပြောတာဟိုဘက်က20ဆိုရင်ကြံတဲ့20ဆိုရင်တော့ကျွန်တော်အဆောင်ဆောက်ပြီးတော့နောက်ပဲဆုံးလေဟိုလုပ်ငန်းတွေရပ်တန့်သွားပဲအဲဆိုရင်တော့မှဟိုဘက်ကနေဟာကျွန်တော်ကအဆောင်ဆောက်မယ်အဆောင်ဆောက်ပြီးတော့အဆောင်ငါးစားရင်ပုံမှန်ဝယ်မယ်ကိုနေခဲ့တုန်းကအဲ့လိုမျိုးပေါ့အိမ်ငားကတွေကိုရမယ်ပေါ့အဲအဲ့တဘောမျိုးနဲ့အတွေ့အကြုံတွေရလာပြီလေအဲအဲ့လိုငားမယ်လို့စဉ်းစားတာအဲ20ချမ်းနဲ့အောင်အဲ့လိုမျိုးပေါ့ပူပန်တိုင်းကျသူပူပန်တယ်ကျွန်တော်မပူပန်ဘူးကျွန်တော်ဘာမှဘယ်တော့မှပူအဲ့ဒါဘာလို့ကောင်းမလဲဘာမှမပူနဲ့ဖြစ်လာလိမ့်မယ်ဒီတိုင်းတော့မဖြစ်ဘူးနေဘူးသူကသူဖြစ်လာလိမ့်မယ်အဲ့လိုတတ်နိုင်ဆုံးလဲကိုတို့ဟိုကိုတတ်နိုင်တဲ့ဟာတော့လုတ်ပြီးတယ်ဒီဥစ္စာနဲ့ဒီရရဖို့ရှိတယ်အေးဒီဥစ္စာနဲ့ဒီရရဖို့ရှိတယ်အေးနေဘက်ကလည်းနေပါရနိုင်လေဘာဖြစ်လဲအဲ့လိုတော့တိုင်မင်ပြီးတော့လုတ်ကြတော့ဒါကျွန်တော်လက်မှတ်ပေါ့ကျွန်တော်ဒီအင်ကြီးဒီဇိုင်းလေးဆိုတာအမတ်တုတ်တဲ့ဒီဇိုင်းလေးဒါကူပါဒီဇိုင်းเนาะအဲကူပါဒီဇိုင်းနဲ့ကိုပါဒီဇိုင်းနဲ့အဲ့လိုထုတ်တာပေါ့နော်ဒါလေးတွေဆိုဈေးမှာမှာဖြန့်ပြီးဒီဒီအင်ကြီးဒီဇိုင်းလေးဆိုဒါဘုရားရှင်ဈေးနှုန်းကရောဟိုဘုရားရှင်ဒါလူတန်းသားမျိုးเนาะအဲ့လိုအဲမာကကျတော့ဈေးနှုန်းကိုကျတော့ကျွန်တော်သတ်မှတ်ထားလဲဆိုတော့ဈေးကိုအမြင့်နဲ့မကြည့်ဘူးဈေးနှိမ်ပြီးတော့လည်းရောင်းလို့မရအောင်မအားလို့ကျတော့လက်ရပိုင်းကိုဥစားပေးရတယ်လေချိုးချုပ်သားချိုးချုပ်သားအမဥစားပေးတယ်အဲ့တော့ဘုရားကဟိုဈေးနှုန်းကျတော့အမလူလက်တန်းစားတွေပေါ့เนาะအကုန်လုံးသုံးဆွဲလို့ရတယ်ဈေးနှုန်းနဲ့ပဲအမဖြတ်တယ်အဲပြောင်းရောင်းတဲ့လူတွေပြောလဲအဆင်ပြေပေါ့เนาะအဲ့လိုမျိုးဒါမှအသေးစားပေါ့နော်အသေးစားလုပ်ငန်းမှာဟိုလိုမျိုးအကြီးရောမဟုတ်ဘူးငါတက်နိုင်ကြလားတက်နိုင်တဲ့အရင်းလေးနဲ့ပေါ့နော်တက်နိုင်တဲ့ဟာလေးနဲ့ဟိုမျှတာပြီးရောလိုရတဲ့လုပ်ငန်းတစ်ခုပေါ့အဲဒီမှာမှဒါမှယုံသေးလေးပေါ့ဆက်ယုံသေးလေးပါပဲသူကဖိုင်ဇာလားစူပါဖိုင်ဇာလားဟုတ်ပါ Super Pfizer ပဲနှုတ်နဲ့ဒါတင်ကြဘလောက်ကြာတယ်ဒီလိုဒါလိုဟိုသူတွေပေါ့နော်ဟိုနေမောသူတို့ပြောင်းပြချင်းဆိုတော့အချေရ100နီးပါးပေါ့အဲ့လိုမျိုးနဲ့တော့သွားတယ်ပေါ့နော်နည်းနည်းတော့ရှုပ်နေတာပေါ့အိမ်ကဒါလိုအိမ်နေမဲ60လားဘလောက်လဲဘလောက်ကုန်60လောက်ကုန်ဆောက်တာပဲဒီဘာတော့မတင်းဘူးလားမီးတခါတည်းတန်ရအမရရအကုန်အမရရမပြန်ပြောတော့ဟုတ်ကျွေးတော့နေပါတော့ရှိတာပေါ့ဒီအလုံးစုံကြီးတော့မဟုတ်ဘူးလေရှိလဲ 50-60 သိန်းလောက်ပါအဲ့လောက်တော့ပဲရှိတယ်အများကြီးမရှိဘူးဒီမီတာပေါက်လျှောက်တာတွေရောဘာတွေရောအဲ့ဒါတွေကုန်သွားတယ်နော်အစပြန်လို့ကဒီကတော့ကြွက်ကွက်တစ်ကူဒီမှာကွက်တစ်ဖြစ်သွားတယ်မန္တာပြွားပြီလက်ထဲမှာပစံရှိတယ်မန္တာပြွားပြီဒါမဲ့ဟိုအိမ်ဆောက်တော့ဗျာအိမ်ဆောက်တယ်ဆိုတာလိုတာပဲလေတကူလိုတကူအဲ့ဆိုရင်ဆွဲမရမှာ10သိန်း10သိန်းတော့အဲ့လောက်တော့ရှိမှာ10သိန်းစံလာတယ်အခုအိမ်နာကနားမကြီးရတော့ဒီဟဲ့တော့မဟုတ်ဟဲ့အိမ်နာကဘယ်လိုလုပ်ကြမလဲလုပ်ကြအောင်အခုနားမကြီးရတော့ရှိတယ်မန္တာပြွားတော့ဒါပဲအိမ်နော်ဟာစဉ်းစားပြီးတော့အိမ်ကျွန်တော်မိုးရွာရင်ပြောနေတောက်ဆိုအဲ့လိုသိတော့စိတ်ကြည့်ကြ तू ကဒါအေးစေးစေးတော့မဆိတ်ကြည့်တူရတယ်ဒီကပါအဲ့တန်းဘလောက်မှာဘောနော်ဒီလေးကျန်သေးပါဘူးသူနဲ့ကျွန်တော်ဆိုနိုင်ဘက်လောက်ပဲရှိသေးတယ်အိမ်တော့တတ20 20ဘယ်လိုတော့16နှစ်အနည်း20ဆိုမွေးကလေးကယူမှရဟုတ်16နှစ်မိသားစုကတား2ယောက်ပေါ့ဒါနာမည်ပြောပြလိုက်ဟုတ်စီဆိုင်တက်ပါဗျာဟမ်
တူပါလားတူပါလားမင်းနဲ့တူရလားဟုတ်ကဲ့ဒီလေးတော့အင်းပြဝါဒနာပါလားလာကိုပြရတဲ့ဒါအာလူကြီးရဲ့သူပြောတော့နုပညာဝါဒနာပါလားတဲ့အာနုပညာဝါဒနာမှာဂိမ်းမှာဂိမ်းမှာလောက်ဖို့ပဲစဉ်းစားရတယ်ဂိမ်းပဲဆော့နေတာအဆင်ပြေအောင်မတော်ညှိပြီးလောက်ပြရမှာနော် तू ကတော့ तू ဖြစ်နေတာကနည်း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 လုံးနည်းဖြစ်တယ်မြင်နေဆိုတော့အမကဟိုထားနိုင်တာမထားနိုင်တာပေါ့နော်အဲ့လိုမျိုးတွေနည်းသူ့ရောကလေးရောကွန်ပျူတာနဲ့သိန်းနဲ့ဆယ်ရတဲ့တော့ကွန်ပျူတာတက်လို့တက်ချင်တယ်ကွန်ပျူတာတက်လို့သိန်းနဲ့ဆယ်ဟိုခိုင်းတယ်ဘယ်လိုလဲဟိုကပရိုဂရမ်မှာအဲ့လိုဟာတော့လုတ်ချင်အဲ့လိုမျိုးဆိုတော့အဲ့အကြောင်းတွေဈေးကြီးတာအများကြီးအမတို့တို့ကတက်နိုင်မှာမလားအဲ့ဒါကြီးလေးပြန်တွေးရအောင်နော်တောက်လည်းနားလည်အောင်ပြပြရအောင်တော့ဒါတကယ်လို့သင်တန်းတက်လို့ရရင်သင်တန်းလေးနဲ့ပဲသွားမယ်ကြီးတိုင်းပါနော်ပြောတော့အဲ့ programmer တက်ကြလို့ပါလို့နော်အဲ့ gas stove ကအဲ့လိုတက်ချင်တာတော့စားတော့ရတယ်စားလိုက်နိုင်တယ်ဆိုတော့စားလိုက်နိုင်တယ်ဒါပေမဲ့ကိုယ့်ဘက်ကသူ့ကိုထောက်ပတ်နိုင်မယ့်အင်အားမရှိနိုင်လောက်မှဆိုးတော့ပေါ့နော်အဲ့လိုလူအကြောင်းတွေကြတော့အရန်ဈေးများတာပေါ့အဲ့လိုမျိုးဆိုတော့သူ့တော့နည်းနည်းတော့ချော့ပြီးတော့သူနဲ့ကိုယ်နဲ့ညှိပြီးလောက်ရမှာပေါ့နော်ကြီးတိုင်းတော့စာကတော့ပြောကြရမလို့သူလုံးနေတော့အကုန်လုံးတယ်။အမှသူရထားတယ်မှာစုစိတ်တွေပေါ့ဟိုက။သူနဲ့တားတဲ့အရက်ကသိတယ်။အရက်သိမ့်မကွာဘူး။အခုသူဝတ်ထားတာကျွန်တော်အိမ်။အဲကျွန်တော်အိမ်။သူ့ပဲအိမ်ကြီးဆိုအကုန်တော်နေသူ့ပဲညောင်းပေးကြမလို့သူရက်ကုန်ယူဝတ်တာ။အတားနဲ့ကတော့ဟိုအဲ့လိုမျိုးပေါ့သူဟိုဟိုစာချက်ချင်းဆိုစာချက်ဒါမဲ့စာချက်ချင်းရဲ့လို့တော့ပြောကြရမလို့ဂိမ်းဆော့နေတဲ့အချိန်ကျတော့ဒီဟာပြီးရင်တော့မင်းတနားကြီးဆော့မှာလားနှစ်နာရီဆော့မှာလားအဲ့ဒါပြီးရင်ဖုန်းချတော့နော်ဘာညာအဲ့ဒါတော့ပြောတယ်သူအဲ့ဒါလေသူနားထောင်တယ်ပေါ့အဲ့လိုမျိုးတွေတော့ရှိပါစာချက်ချိန်ကတော့ပြောကြရမလို့သူ့ဘာသူစာချက်တယ်စာနဲ့ပတ်သက်လို့ကတော့ရတယ်သူကတော့သူနေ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 ကြတယ်စာနာပေါ့နော်ဟုတ်ဆိုတော့ဟုတ်မကြီးရောသူတားလေးသူလေးနေလေပွင့်နေရှိရလားသူကလည်းမပြောကြဘူးပေါ့နော်ကိုလိုညညာလေးသူကလည်းပွင့်နေပြောရှိမှာတော့သူတို့ကလည်းမမနာတော့လိုပဲနေတာပါခလေးသူတို့လိုချင်တာရှိတော့လေသူတို့ပူဇော်သမယတော့မဖြည့်စည်းနိုင်ဘူးပေါ့ဟောတတ်နိုင်ကြလောက်တော့တတ်နိုင်ဆိုရအောင်မဖြည့်စည်းပြီးတယ်ပေါ့နော်လောလောဆယ်တော့သူကဒီမှာနေရတာစိတ်ညစ်တတိမမလေးဂျင်းသူတငယ်ချင်းနေနဲ့ဝေးသွားလို့လေဟိုမှာဆိုရင်တိုက်ခန်းထွက်လိုက်တာနဲ့သူတငယ်ချင်းနေရှေ့ကနှစ်လမ်းသုံးလမ်းလောက်ရှောက်လိုက်တာနဲ့ရောက်တာ哦တလမ်းကျော်နေတယ်မင်းတငယ်ချင်းနေဝေးနေတာတိတ်မလေးဂျင်းဒီခက်စကြောင်တော့လူတစ်ခါဒါနဲ့အခုကနေရဘယ်လိုနေလဲတဲ့အာနေရရပြောတော့ပြောပါလေနေသားကြဝိုင်းလားနေသားကြဝိုင်းလားနေသားကြဝိုင်းလားဆိုအသားတွေတော့မင်းနေအသားမဲအသားမဲလို့တဲ့လူယောက်ျားမျိုးပိုင်ဆိုင်နာလဲဆိုတော့ဘယ်လိုပြောမလဲမတော်ကဟိုငင်းငငယ်လေးနဲ့အိမ်အောင်ကြတဲ့ဖြစ်သွားပါတော့19 20နဲ့မလုတ်တတ်မကင်တဲ့နှစ်ယောက်လုံးမလုတ်တတ်မကင်တဲ့ပဲဒါပေမဲ့နောက်ပိုင်းကျတော့အမလည်းအိမ်အောင်လေးပါကြာပြီကလေးတွေရလာတဲ့ခါကျစဉ်းစားရတယ်လေကိုယ်အလုပ်အတွက်ဘာလုပ်ရမလဲဆိုတာစဉ်းစားအမဒီဒီဇိုင်နာကအမမျိုးရိုးလုပ်ငန်းလို့ဖြစ်နေတာပေါ့နော်မျိုးလုပ်ငန်းလို့ဖြစ်နေတဲ့ခါကျတော့အမအဖေနဲ့အမမေးတင်ပေးတာလို့တက်တာပြီးတော့အမဆရာသမားတွေလည်းရှိတယ်အဲဒီဇိုင်နာနှုတ်ရီပွင်းတို့ဘူတာဆိုဒီဇိုင်နာတို့ရလင်းပေါ့နော်အဲဒါတွေကဆရာတို့တွေနောက်ထပ်သင်တန်းနေဆက်တက်ပြီးတော့အမပြောမယ်ဆိုရင်ဟိုထပ်ပြီးတော့ထပ်ပြီးလှုပ်ထားတယ်ပေါ့နော်ဒါပေမဲ့အမလည်းဒီလိုမျိုးတွေလှုပ်ထားပြီးသားအမမှလည်းအမ customer နဲ့အမရှိနေတဲ့အတွက်ကောတော့ဟိုဘယ်လိုခေါ်မလဲလှုပ်ရမှာပဲလေဒီကတော့ तू သူ့ကိုကြတော့လေသူ့အလုပ်ကိုကြတော့လေကိုကတာကြီးသူတို့နုပညာလှုပ်နေကြတော့အရင်အားကိုလို့မရဘူးအားကိုလို့မရဘူးဆိုတော့ဟိုသူများခေါ်မှဖြစ်မှာ ਉਹ သူများခေါ်မှဖြစ်မှာဆိုတော့ဟိုသူလည်းသူတက်နိုင်တဲ့အင်အား तू တက်နိုင်သလောက်သူ့ကိုခေါ်တဲ့အပိုင်းမှာ तू ရအောင် तू အဆင်ပြေအောင်လုပ်တယ်ကိုလည်းဒီဘက်ကနေကိုအဆင်ပြေသလောက်ကိုရအောင်လုပ်တယ်ပေါ့နော်တော့ བྱ ိုင်းလူယုံရတာပဲဟိုသူလဲဟိုဘာမလဲအားကိုရပါတယ်ဒါဘာပဲဖြစ်သူတက်နိုင်တဲ့ဘက်ကနေသူရှာကြွေးတာပဲလေသူ့ကိုတွားပြီးတော့မရနိုင်တဲ့အချိန်မှာတော့နင်းဘာဖြစ်တယ်ငါမှမရှိတော့ဘူးတွားရှာအောင်တော့အမတခါမှမပြောဘူးအဲ့လိုမျိုးပါလေသူရှာပေးတဲ့လောက်နဲ့ပဲအမရအောင်တင်းနေအောင်နေတယ်သူ့ကိုကြည်ကြောင်တော့မလုပ်ဘူးအဲ့လိုမျိုးသူကလဲကိုယ်ကိုလာပြီးတော့ဟိုဘောနော်နင်းဘာဖြစ်တယ်ညာလဲအဲ့လိုကြည်ကြောင်တော့မလုပ်ဘူးတယောက်နဲ့တယောက်ကတော့လေအဲ့အဲ့လိုမျိုးတော့မလုပ်ပါဘူးဟုတ်ကဲ့ဟိုစဉ်းကျင်လာတဲ့ဘာမှမူတည်ပြီးတော့ပဲလို့ပြေလျောင်ပြေရှင်းရတယ်ပြောချင်းတယ်ပေါ့နော်အဲ့လိုမျိုးပြည့်ရတော့ဟိုရောဒုတိယဟိုကဒါသမီးအမရလည်းဒါအာစီးရဲဆယ်ကတဲ့ပေါ့ဟုတ်အဲ့လိုလေးပေါ့အဲ့လေးပြောပြရတော့ဓမ္မရတာဘူးလို့ဒီနောက်တော့ဒါပြန်လာလာတော့စီးလာတဲ့ဟာကိုဆဲတဲ့ကတဲ့ကြီးကတော့တောက်ချောက်ပါပဲကျွန်တော်ဘယ်လောက်ဘယ်လိုရရဘယ်လောက်ရရအတူပဲအကုန်ပြေးတာပဲလေပြီးတော့မှကျွန်တော်လိုလိုပဲတောင်းတာပဲရှိတယ်လိုလိုဆိုလည်းအများကြီးမဟုတ်လေတခါပြောသူလိုပေါ့ဟိုကနင်းနေပပပါပဲဒါပါပဲခလေးမဟုတ်ဘူးပေါ့ခလေးမဟုတ်ဘူးပဲရတယ်ဒီက10သိန်းရလဲ9000ပဲဟုတ်ပြီပါရောတော့ပြည့်သေးတယ်ဗျာဘန်းငွေပါဘန်းငွေမရှိဘူးဘန်းငွေမရှိပါဘူးဘန်းကျွန်တော်ထိုင်းငွေတွေမတုံးဘူးကျွန်တော်ထိုင်းငွေတွေမတုံး MC အခုလိုမျိုးသူကလာပြီးတော့ view ပေးတဲ့ကျွန်တော် MC ကိုလည်းကျေးဇူးတင်ပါတယ်နောက်ပြီးတော့ကျွန်တော်တို့အခုကျောင်းဟိုနေမှာပေါ့ကျောင်းမြောင်းမှာအင်္ဂါနေလာနေရမှာဟာနေပြီးတော့အခုအိုးပိုင်အိမ်ပိုင်နဲ့ကိုဗစ်ကာလမှာဟိုဘယ်လိုပဲသင်ကန်းစာယူပေါ့နော်ငါတရားယူပြီးတော့နေလာခဲ့တယ်နေလာခဲ့တော့အခုအိုးပိုင်အိမ်ပိုင်လေးနဲ့တော့ဖြစ်သွားပါပြီ
ဟုတ်ကဲ့အားလုံးပဲတတ်တာပါသူကဆော်ရဲဒါဆော်ရမြ